Okay, TBH ชอบตอนนี้อยู่ตัวเลยทีนี้จะเรารีวิวลงไปมากับฟิตเนสทรักเกอร์ดีเดมาเนี่ยชีสองเนี่ยมันเองมาลูกจะอิ่มยาสองแต่สองประสบประสบเมสก้าวสองลูกพี่ว่าเมมีแบนเองก็มามีแบนเซอร์มามีแบนเนี่ยท้องจะไหนเมตัวสมาร์ทวอชปงจะนิวเทตัวฟิตเนสทรักเกอร์แบบกูปูตัวเลยถ้าเป็นเมอ always on display ปาลาลาโร display ปูจีลาลาโร wash face มาโพสองลาลาโรอะไรอย่างที่เนี่ยที่มีแบนเซเว่นกูสมาร์ทวอชตัวอื่นเนี่ยแบบต้องรู้ยังไงนี่ได้ที่ยาวลาเลยสรุปบาริปูไม่ลาใช่เลยบาริปูอาไม่ยาวเลยจังหวะนี้ดูเสียจี้เอาทีนี้วิดีโอพิมพ์ยาวอยู่กูยิบิดาลาเราจะมือแบบมองเหมือนยังพี่บาริฟงนี่กูเล่นลีบพี่พี่เล่นกาบพี่พี่เสียตาเนี่ยพี่สีแบบแกงแกงโลจิเนสโลชินจะมือแบบมองเหมือนกูจะตัดจีเลยปะจังหวะรู้ description เนี่ยมาเลยจะมือแบบมองเหมือนยังเพจกูเมนชั่นลีขอบิดาบาริดีไซน์ไม่มากามีแบบ7กับมีแบบ6เนี่ยดูดูไปพามาเปลี่ยนนอร์มาใช่แล้วเป็นอัตติลิเลเมส่วนหนึ่งมามีแบบ5 6 7อะคงน้องว่าไซส์ดูดูไปถ้าเป็นแบบดิสเพลย์ไปมา 1.62 inches ไปตัวเรียดว่ามันนี่ก็ 1.56 inches ไปชี้ได้ก่อนถ้าดิสเพลย์บูจีตัวเลย brightness ก็เลยง่ายนิดสิทีย่า so นี่เอาออกมาปูบิโอเหมือนตาเลยบ่เนาะทีนี้เช็คก็ fitness track ก็ตะคู่ก็นี่บิโอ smart watch ตะคู่ที่กูบ่ hybrid ขึ้นมาเลยอันนี้ท่าตะคู่บ่ always on display ปาลาเลยเปลี่ยนตู้เนี่ย always on display ก็Mi Bro X1 တို့ဘာလို့မလို့မျိုးမိနစ်20လောက်ပဲထပ်ပွင့်တာမျိုးမဟုတ်ဘူးအချိန်အကန့်အသတ်မရှိတဲ့ Always on Display ဆိုတော့ Mi Bro X1 ထက်တောင်မှ Smart Watch ပုံစံတယ်လို့ပြောရမယ်နောက်ထပ်အားသာချက်တစ်ခုက Always on Display ရဲ့ပုံစံကကိုပြောင်းထားတဲ့ Watch Face ပုံမှာမူတည်ပြီးတော့ Light ပြောင်းတယ်တချို့ Watch Face တွေမှာက Date တွေ Step Count တွေပါတယ်တချို့ Watch Face တွေကကြတော့ Night ကိုပဲအကြီးကြီးပြပေးတယ်ကိုလိုချင်တဲ့ Always on Display ပုံစံကိုမူတည်ပြီးတော့ Watch Face တွေ Light ရှာ Light ပြောင်းလို့ရတာထားကြတယ် watch face တွေကလည်းသူ့ငကိုပေးထားတဲ့ companion app တွေထဲမှာကိုပဲအများကြီးရွေးစရာရှိတယ် photo watch face တွေမှာနောက်ခံကိုကိုကြိုက်တဲ့ပုံစံအလေတကူပြောင်းလို့ရတော့တာလေးကလည်းမိုက်တယ်ဒါအရင်ကလေးကလည်းရတယ်ဆိုပေမဲ့အခုတော့မမိုက်ဘူးနည်းနည်းလေး tweak လုပ်ရတာလေးရှိတယ် watch face တွေကိုထပ်ရှာခြင်းနဲ့ဆိုလို့ရှိရင်လည်း play store မှာ mi band 7 watch face တို့ရိုက်ရှာလိုက်တာနဲ့ app တွေအများကြီးရှိတယ်အဲ့ဒီ app တွေကနေပြီးတော့လည်း watch face တွေပြောင်းလို့ရတယ်တေးကြတာကတရက်ကို watch face တစ်ခုထိုင်ပြောင်းနေရင်တောင်မှတစ်နှစ်လောက်အထိက watch face ပြောင်းစရာကုန်သွားမှာမဟုတ်ဘူးအတက်အသက်တွေလည်းထပ်တိုးနေသေးတာဆိုတော့ဒီ Mi Band ရဲ့ community ကတော်တော်ကြီးတယ် Mi Band 7ကို control လုပ်ထားတဲ့ gesture တွေကတော့အခုဒီမှာမြင်ရတဲ့အတိုင်းပဲပေါ့နော်အပေါ်ကနေပြီးတော့အောက်ကိုဆွဲချလို့ရှိရင် notification အောက်ကနေအပေါ်ကိုဆိုလို့ရှိရင် app drawer ဘေးဘက်ဒီမှာဆိုလို့ရှိရင် music control weather အဲ့လိုမျိုးကိုကြိုက်တဲ့ app တွေအဲ့ဒါတွေကို shortcut တွေအနေနဲ့ company app ထဲမှာစိတ်ကြိုက်သွားပြောင်းပေးထားလို့ရတယ် Pomodoro timer ပါတာမျိုးတို့calendar event တွေကို watch နဲ့ sync လုပ်ပြီးတော့ upcoming event တွေကိုပြပေးတာမျိုးတို့အဲဒီကောင်တွေကလည်းသဘောကျစရာပဲ convenient app okay mi band 7မှာအမေအဆုံးအပိုင်းကတော့ software optimization အပိုင်းအထူးသဖြင့်သူနဲ့တွဲသုံးတဲ့ app ပေါ့နော် Xiaomi ကအရင်ကလေးက Mi Fit ဆိုတဲ့နာမည်နဲ့ app ကိုဖြတ်လိုက်တယ်ပြီးတော့နောက်ပိုင်းမှာတော့ Zep Lite ဆိုတဲ့ app တစ်ခုနဲ့အစားထိုးပေးထားတယ်အခုနောက်ပိုင်းမှာကျတော့ Mi Fitness ဆိုပြီးတော့နောက်ထပ် app အသစ်တစ်ခုထပ်ထွက်လာပြန်တယ်ဆိုတော့ mi band 7ကMi Fitness နဲ့ရော Zep Life နဲ့ရောနှစ်ခုစလုံးနဲ့ချိတ်လို့ရတယ် Chinese version Mi Band 7ဆိုလို့ရှိရင် Mi Fitness နဲ့ချိတ်မယ်ဆိုလို့ရှိရင် China region ပြောင်းနှားမှာချိတ်လို့ရမယ် Mi Fitness မှာမိုက်တာအတိုင်းအတာတွေပြတဲ့နေရာမှာသူကကီလိုမီတာရောမီတာရောကီလိုဂရမ်ရောအဲ့လို Imperial Unit တွေပဲပြတယ် Metric System ကိုပြောင်းလို့မရဘူး Zep Life မှာကျတော့ Unit တွေလွယ်လွယ်ကူကူပြောင်းလို့ရတယ်ပြီးတော့ region ဘာညာလဲရွေးစရာမလိုဘူး Setting တွေဘာညာပြောင်းရတာမှာလဲ Zep မှာနည်းနည်းပို့ပြီးတော့ရှင်းတယ်လို့ခံစားရတယ်ဆိုတော့ကျွန်တော်ကတော့ Zep Life နဲ့ပဲသုံးမြစ်တယ်။ Mi Fitness ကိုမသုံးမြစ်ဘူး။ပြဿနာက Mi 7ကနေပြီးတော့ရွေးပြီးတော့ workout လုပ်ပြီးသွားလို့ရှိရင် Zep Life နဲ့ sync လုပ်လို့မရဘူး။ app မှာကိုလုပ်ခဲ့တဲ့ workout ကလာမပေါ်ဘူး။ Google မှာလိုက်ရှာကြည့်တော့တခြားသူတွေလည်းအဲ့လိုပဲပြဿနာရှိတယ်လို့ပြောတယ်။ဆိုတော့ app ကနေပြီးတော့ workout ကိုတည်းရွေးမှပဲအဆင်ပြေတယ်။ဆိုတော့ Xiaomi အနေနဲ့ convenient app တွေမှာ bug မရှိအောင်လုပ်ဖို့ရယ် user experience ပိုကောင်းအောင်လုပ်ဖို့ရယ်အဲ့ကောင်ကတော့လိုနေသေးတယ်လို့မြင်တယ်။ကျန်တဲ့ pairing ဘိုင်းနေconnectivity ဘိုင်းနေဘာပြဿနာမှမရှိဘူးအကုန်လုံးအဆင်ပြေတယ် fitness tracker တစ်ခုအနေနဲ့ဒီ Mi Band 7ကသူ့ဈေးမှာမထင်ထားရလောက်အောင် feature တွေစုံတယ်သူ့မှာ continuous heart rate tracking နေ SpO2 monitor တွေ stress monitor တွေ sleep breathing tracking နေစသဖြင့်သူ့ဈေးထက်အများကြီးပိုများတဲ့ tracker တွေမှာပဲပါလိရှိတဲ့ feature လေးတွေလည်းပါတယ်တကယ်လည်းအလုပ်ဖြစ်တယ်လို့ပြောရမယ်အထူးသဖြင့် SpO2 monitor ကကျွန်တော်တို့လက်ချောင်းမှာတိုင်းတဲ့စက်တွေနဲ့အဖြစ်တူတူလောက်ထွက်တယ်ဆိုတော့အခုလို COVID ဘာညာနဲ့ heart rate ပုံမှန်မဟုတ်ဘူးဆိုလို့ရှိရင် SpO2 ကြာနေရင်
3B9 fitness truck ကတစ်ခုကိုဈေးပေါ်ပေါ်နဲ့ဆောင်ထားလို့ရတယ်ဒါပေမဲ့အဲ့ဒါကို medical grade တော့သွားမသုံးနဲ့နော်ဒီလားအပြည့်ကတော့မယုံရဘူးအဲ့ကောင်တွေက assistant တစ်ခုအနေနဲ့ပဲသုံးတာကောင်းတယ် stress monitoring ကလည်းတက်ရင်ရောအသုံးဝင်တာမျိုးမဟုတ်ပြီမဲ့သူ့ဟာနဲ့သူကတော့လောက်ဖြစ်တယ်အလုပ်များနေတဲ့အချိန်ကောက်တိုင်းလိုက်လို့ရှိရင်မှန်နေတာများတယ် sleep tracking ကလည်းကျွန်တော်တည်ထားပြီးတဲ့လောက်ကတော့ total time နေမှန်တယ်ဒီနေ့အတိအကျတွေဖြစ်တဲ့ဒီ light sleep တို့ deep sleep တို့ REM တို့အဲ့ဒါတွေကတော့အရင်အတိအကျမယ်လို့မထင်ဘူးဒါလည်းထင်တယ်မထင်ဘူးအဲ့လိုရမ်းတာပြောရတာတကယ်အတိအကျတယ်ဘယ်လိုသိမလဲဘာဖြစ်ဖြစ် sleep quality ကိုအချမ်းမြင်းလောက်ကတော့သိရတယ်ပေါ့နော် record လို့ထားလို့ရတယ်ပေါ့ step counting ကကြတော့သူအတိအကျတယ်ပြောရမလားမတိအကျဘူးပြောရမလားပဲတကယ်ကိုလမ်းလျှောက်နေတာကို walking workout မှာရွေးပြီးတော့လုပ်နေတဲ့အချိန်မျိုးမှာ point A to point B လျှောက်တဲ့အချိန်မှာပေါ့နော်ဒီ step ကိုတိုင်းနေဟာတော့ဒီကြတယ်auto boss လဲပါတဲ့အတွက်လမ်းမှာမုံဝင်ဝဲတာတို့ခဏရက်တာမျိုးတွေမှာ boss လုပ်ပြီးထားမျိုးရှိတယ်ဒါပေမဲ့တစ်နေ့လုံးစာပေါ့နော် step ဘလောက်ရှိလဲကိုတိုင်းနေဟာမျိုးမှာကြာသိမတိကြဘူးမတိုင်းနေတဲ့အချိန်တွေမှာတိုင်းနေတာမျိုးရှိတယ်လမ်းလျှောက်နေတာမဟုတ်ဘဲနဲ့ဒီတိုင်းလက်လှုပ်နေတာတော်တယ် channel လောက်တာပဲနော်ရှာမတွင်းဘူးအဲ့လိုအချိန်မျိုးတွေမှာတက်နေတာမျိုးတို့ကားစီးပြီဆိုလို့ရှိရင်လည်းကားမီးပွိုင်းမီးလို့ပဲဖြစ်ဖြစ်ကားပိတ်နေလို့ပဲဖြစ်ဖြစ်ရက်သွားလိုက်တဲ့အချိန်မျိုးတွေမှာ step count တွေတက်နေတာမျိုးတွေတို့အဲ့ဒါတွေတွေ့ရတယ် so error margin ကတရက်တာမှာ step 1000ဝင်းကျင်လောက်လို့ခန့်မှန်းလို့ရတယ်ဆိုတော့ခင်ဗျားတရက်ကို8000လောက်မှန်းတယ်ပေါ့နော်8000လောက်ရှောက်မယ်လို့မှန်းတယ်ဆိုလို့ရှိရင်1000လောက်ဒိုးလိုက် wash မှာ9000လောက်ပြနေအောင်လို့ရှောက်ထားဖို့တော့လူကောင်းလို့လိမ့်မယ်တပူပူပြတာဘောကောင်မုတ်ကသူ့မှာစစပေါင်းအခု120ပါတယ် walking running cycling hiking မျိုးစုံပဲပေါ့နော် 5ADM water resistant ပါတယ် fiber water resistant ပါတယ်ဆိုတော့ရေကူးရင်းနဲ့ swimming workout တွေပညာရီအဲတိုင်းတာအပြင် chess တို့ e-sports တို့အဲ့အရာတွေတော့ပါတယ်ပြီးတော့ running နဲ့ cycling နဲ့လိုမျိုး exercise တွေအတွက်ကိုဒီ training load တွေ training effect တွေ recovery time တွေ VO2 max monitoring တွေအဲ့အရာတွေပေါ့ app မှာပြန်ပြတာမျိုးရှိတယ်လမ်းလျှောက်တာမျိုးမှာလည်းသူက altitude လိုမျိုးပေါ့နော်ဂုံးစင်းတွေလားဂုံးတက်တွေလားခြေလမ်းအကျယ်ဘယ်လောက်ရှိလဲတနေရာတွေကိုပတ်နေလို့ရှိရင် level up ပတ်နေတဲ့ဆံမျိုးပြပေးတာမျိုးရှိတယ်ကို exercise လုပ်လို့ဘန်းသွားတဲ့ calorie ပမာဏကိုလည်းပြပေးတယ်ဆိုတော့ casual fitness tracking အတွက်ကတော့ကောင်းကောင်းသုံးလို့ရတယ်။ Okay, battery life ဘယ်လိုနေလဲ။ Always on display ကိုညဘက်အိပ်တဲ့အချိန်ကနေလွဲပြီးတော့တစ်ချိန်လုံးကျန်တဲ့အချိန်တွေအကုန်လုံးကိုသူက schedule နဲ့ဖွင့်ထားမယ်။ Health monitoring အကုန်လုံးကိုလည်း max out ဖွင့်ထားမယ်ဆိုလို့ရှိရင် battery life က3ရက်ကနေ4ရက်ဝန်းကျင်လောက်ပဲခံတယ်။ Battery life နည်းနည်း short ထားမယ်ဆိုလို့ရှိရင်တော့5ရက်လောက်ထိခံတယ်။ Xiaomi ကပြောထားတဲ့14ရက် battery life ဆိုတာတော့တော်တော်လေးမဖြစ်နိုင်ဘူး။အပေါ်က battery အကုန်စားတဲ့ feature တွေအများကြီးပိတ်ထားမယ်ဆိုရင်တော့မှအလုံးစုံက10ဝန်းကျင်တော့ပဲရတယ်။ဒါပေမဲ့ fitness tracker တစ်ခုမှာဒီလောက် battery life နဲ့အဆင်ပြေလို့ကျွန်တော်တို့မြင်တယ်။အပြင်သွင်းမယ်ဆိုလို့ရှိရင်လည်း0 to 100ကိုတစ်နာရီကျော်လောက်ပဲကြာတော့မြန်တယ်လို့ပြောရမယ်။အသွင်းတာကလည်း magnetic ခေါင်းလေးနဲ့လွယ်လွယ်ကူကူသွင်းလိုက်အောင်ပဲ။ဆိုတော့အဆောင်တန်းနေနဲ့ပြောရရင် Mi Band 7ကဈေးသက်သာတဲ့ fitness tracker တစ်ခုကိုရှာနေတယ်ဆိုလို့ရှိရင်ထက်စင်းကိုစဉ်းစားရမယ့်အထက်မှာပါတယ်။အခုကျွန်တော်ပြောပြသွားတဲ့အထဲမှာ imperfection လေးတွေရှိနေရဆိုပေမဲ့ပေးရတဲ့ဈေးနဲ့ရှင်းလိုက်လို့ရှိရင်အဲ့ဒီအားနည်းချက် PC လေးတွေကဘာမှမဟုတ်ဘူးခင်ဗျား professional တယောက်ဆိုလို့ရှိရင်တော့အဲ့လိုမတိကျတာတွေကအားမရစရာဖြစ်ကောင်းဖြစ်နိုင်ပေမဲ့တနစ်တာကိုဘလောက်လှုပ်ရှားဖြစ်လဲဆိုတာကိုသိရင်နဲ့ပုံမှန်သူတွေအတွက်ကတော့ဒီလောက်ကအဆင်ပြေတယ် find my phone လိုမျိုးဖုန်းကိုလှမ်းရှာလို့ရတာတော့ဖုန်းကို silent လုပ်ထားပြီးတော့ watch ကနေပဲ notification တက်အောင်လုပ်တာလိုမျိုးတော့အဲ့လိုမျိုးတွေကလည်းအမျက်ပဲဒါပေမဲ့တော်တော်များများလက်တည်ပြီးသားဖြစ်မှာပါဒီချိန်လောက်မှာတော့မြန်မာဖောက်မရဘူးဆိုတော့ဘသူကဘယ် app ကနေပြီးတော့ message ပို့လဲဆိုတာလောက်ပဲကြည့်လို့ရမယ်ဘာပို့တာလဲဆိုတာကျတော့မြန်မာလိုဖတ်လို့ရမှာမဟုတ်ဘူးပြီးတော့ temper glass ကပ်ပြီးတော့မတုံးပြတဲ့အချိန်ခဏလေးအတွင်းမှာ micro scratch တိတ်တိတ်လေးတွေချစ်ရလေးတွေထင်တာတွေတွေ့ရတယ်ဆိုတော့ဝယ်ပြီးပြီးချင်း temper glass တွေအရင်ကတ်ထားဖို့အကြံပေးခြင်းတယ်ဘာပဲဖြစ်ဖြစ်တသိန်းဝန်းကျင်ဆိုတဲ့ဈေးမှာ always on display ရတဲ့ fitness and health tracking မှာတော်တော်လေးစုံတဲ့နိုင်တစ်ခုအနေနဲ့မိဘကဝယ်ပြောတယ်ခင်ဗျာဒီ Mi Band 7လေးကိုဘယ်လိုမြင်လဲသုံးညနေသူတွေရှိလား Mi Band 7 Pro Review ကိုစောင့်ကြည့်နေတဲ့သူတွေရောရှိလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးကြီးခုံပါလို့ရပါတယ် Okay နောက်နေ့မှတွေ့ရအောင်